မင်္ဂလာပါရှင်။ GPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမရှင်။ဖက်စီနှိမ့်ဆက်ခံရတဲ့ဦးလက်သုံးချောင်းထောင်ထားတဲ့ခရီနီလူငယ်တဦးရဲ့ပုံဟာပြီးခဲ့တဲ့တစ်ပတ်အတွင်းလူမှုကွန်ရက်ဆာမျက်နှာတွေမှာပြန့်နှံ့နေပါတယ်။သူတို့တွေဟာတာမန်ရက်သားတွေဖြစ်တာကြောင့်အမြန်ဆုံးပြန့်လွတ်ပေးဖို့မိသားစုဝင်တွေကတောင်းဆိုကြပါတယ်။ချက်အောင်သတင်းပေးပို့ထားပါရရှင်။တန်တလန်မြို့ကတည်သူတွေဟာစစ်ကောင်စီကအကြမ်းဖက်ချင်းချောက်နေတာကြောင့်စက်တင်ဘာလ20ရက်နေ့မှာမြို့လုံးကျွထွက်ပြေးခဲ့ရပါတယ်။ဟာခါမြို့ကိုလည်းစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေပြီးတန်တလန်နဲ့ဟာခါနှမြို့ပေါင်းစစ်ဆောင်ပြည်သူ 2,000 နီးပါးရှိလာတယ်လို့တင်းနစ်ချင်းခရိယံဖွဲ့ချုပ်ဥက္ကဋ္ဌကပြောပါတယ်။ဒီသတင်းကိုတုတချန်သာပေးပို့ထားပါတယ်ရှင်။ချင်းပြည်နယ်ဟာခါခရိုင်တန်တလန်မြို့ကိုစစ်ကောင်စီကစက်တင်ဘာ17ရက်နေ့မှာလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးအကြမ်းဖက်တိုက်ခိုက်ခဲ့တာကြောင့်နေအိမ်19လုံးကျော်မိလောင်ပျက်စီးခဲ့ပါတယ်။စက်တင်ဘာ20ရက်နေ့မှာမြို့ရဲကနေအားလုံးထွက်ခွာကြဖို့စစ်ကောင်စီကချင်းချောက်တဲ့အတွက်မြို့လုံးကျွထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။တန်တလန်မြို့ကန်တွေဟာဟာခါမြို့နီးပတ်ဝန်းကျင်ကဆွေမျိုးတွေရှိတဲ့ရွာတွေကိုတွားရောက်ခိုးလုံနေရပြီးတချို့ကတော့အိန္ဒိယနယ်စပ်ကိုထွက်ပြေးကြပါတယ်။စစ်ကောင်စီကစက်တင်ဘာ20ရက်နေ့ညပိုင်းမှာဟာခါမြို့ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်ပစ်ခတ်မှုတွေကြောင့်တန်တလန်မြို့နဲ့ဟာခါမြို့နှစ်ခုပေါင်းစစ်ဘေးရှောင်ပြည်သူ 2,000 နီးပါးရှိလာပြီးဒုက္ခသည်စခန်းတွေဖွင့်ဖို့ပြင်ဆင်နေတယ်လို့ချင်းနှစ်ချင်းခရိယံဖွဲ့ချုပ်ဥက္ကဋ္ဌတိတ်ခါရော်ရဒင်းနင်းငွန်ထောင်းမန်ကပြောပါတယ်။အားလုံးပဲထွက်ပြေးသွားပြီ။ဒါကြောင့်အများစုကတော့ဟာခါမှာလည်းရှိကြတယ်။နေဆိုင်ရာကျွန်တော်တို့ကြီးပါမှာရှိကြတယ်။ထန်သန်းကတော့မြို့ပြတ်အနေထားနဲ့ရှိပါတယ်ဆိုတာ။နောက်ဟာခါကဂျူရီတချို့လည်းညတိုင်းလူလူတွေပောက်ခွဲတာရှိတဲ့အခါကျတော့အိမ်ခြေတရာနီးပါတော့တိမ့်ချောင်နေကြတယ်နေမှာပေါ့အဲ့ဒါမျိုးရှိနေတယ်အခုလည်းပြည်သူတွေကအထိတ်ကြလန့်ရှိနေတဲ့အနေအထားမှာရှိနေပါတယ်ဆန်တလောင်မြို့ပေါ်ကနေထွက်ပြေးတဲ့လူကတော့15,000လောက်ရှိတယ်နောက်ဟာခါကနေဆိုတော့အဲ့ဒါကြောင့်1000ကျော်ကျွန်တော်တို့ရှိနေပါတယ်လို့အဲ့လိုပဲဆက်မှတ်ပါတယ်စစ်ကောင်စီကတန်တလန်မြို့ကိုသာမကဟာခါမြို့ကိုလည်းအင်အားသုံးထိန်းချုပ်ဖို့ကြိုးစားနေပြီးအင်တာနက်နဲ့ဖုန်းလိုင်းတွေဖြတ်တောက်ထားပါတယ်။စက်တင်ဘာ17ရက်နေ့ကတန်တလန် CDF နဲ့စစ်ကောင်စီတို့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကစစ်သား30ကျော်တေဆုံးခဲ့တယ်လို့တန်တလန် CDF ကသတင်းထုတ်ပြန်ထားပါတယ်။အဲဒီနောက်ပိုင်းမှာစစ်ကောင်စီကလက်နက်ကြီးတွေနဲ့တာလွန်အင်အားသုံးပြီးတန်တလန်မြို့ကိုအကြမ်းဖက်ခဲ့တာဖြစ်ပါတယ်။အနီးအနားရွာတွေကိုထွက်ပြေးတိမ်းရှောင်နေတဲ့မြို့ကန်တယောက်ကတော့အခြေအနေတွေကိုတည်တည်ဆကြမသိပဲထွက်ပြေးနေရတယ်လို့ဆိုပါတယ်။နာလေသေးလေးပါပါဘလူလို့ရမ်းမ်းမတီးဘူးယွာမနေတော့လေမရောက်နေပြီဆိုတော့လေကျမတို့ဘာမှမတီးဘူးရှင်ဂျွန်လာဇန်တုံးကချင်းပြည်နယ်မင်းသားမျိုးကိုစစ်ကောင်စီကအကြမ်းဖက်တိုက်ခိုက်ခဲ့တာကြောင့်မြို့ကန်တွေကထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်ဂျွန်လာ19ရက်နေ့မှာကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံး UNHCR ကအကူအညီပေးဖို့ကြိုးစားခဲ့ပေမဲ့စစ်ကောင်စီကလုံခြုံရေးအကြောင်းပြပြီးကန့်သတ်ခဲ့တာကြောင့်ဒုက္ခသည်တွေကအကူအညီတွေကိုမရခဲ့ပါဘူးအခုတန်တလန်နဲ့ဟာခါမျိုးကပြည်သူတွေအတွက်ဒုက္ခသည်စခန်းတွေဖွင့်ဖို့ပြင်ဆင်နေပေမဲ့ကုလသမဂ္ဂအဖွဲ့အစည်းတွေဝင်လာတာတော့မရှိသေးဘူးလို့ဆိုပါတယ်ဟာခါမျိုးနဲ့ IDP Management Committee ရှိပါတယ်သူတို့ကလည်းအခု data ပြန်ကောက်ပြီးမှတနိုင်ကြလို့ကျွန်တော်တို့ပုံမိဖို့ရှိပါတယ်ကျွန်တော် UNHCR တို့ UN တို့ကတော့ဘာမှအခုထိတော့မရှိသေးပါဘူးစက်တင်ဘာ17ရက်နေ့ကမီလောင်အိမ်တွေကိုအကူအညီပေးဖို့တွားရောက်ခဲ့တဲ့ချင်းတိုင်းရင်သားတင်းအောင်ဆရာတယောက်ကိုစစ်ကောင်စီကပြစ်ဒတ်ခဲ့ပြီးရွှေလက်စုပ်ကိုလက်ဖြတ်ပြီးဖြုတ်ယူသွားပါတယ်။ချင်းခရိယံတင်းအောင်ဆရာတယောက်ကိုစစ်တပ်ကပြစ်ဒတ်တာဒေသခံပြည်သူတွေကိုအနိုင်ကျင့်တပ်ဖြတ်နေတာနေအိမ်တွေကိုမိရှုဖြက်စီရတွေကိုအပြင်းထန်ရှုံချပြီးရပ်တန့်ဖို့ချင်းနှစ်ချင်းခရိယံဖွဲ့ချုပ်ကစက်တင်ဘာ19ရက်နေ့မှာကြေညာချက်ထုတ်ပြန်တောင်းဆိုထားပါတယ်။ချင်းတိုင်းရင်သားတင်းအောင်ဆရာကိုတပ်ဖြတ်တာချင်းပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်တာတွေနဲ့ပတ်သက်ပြီးကချင်နှစ်ချင်းခရိယံအဖွဲ့ချုပ်ကလည်းအပြင်းထန်ကန့်ကွက်ရှုံချကြောင်းစက်တင်ဘာ20ရက်နေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ကျွန်တော်တုဒ္ဒချန်သာပါ။ NUG ရဲ့အကြမ်းဖက်လုပ်ရက်တွေကိုမနှစ်သက်ကြောင်းနဲ့လက်နဲ့မကင်ဘဲငြိမ်းချမ်းစွာဖြေရှင်းဖို့ဒေါက်ဆန်းစုကြည်ကတိုက်တွန်းကြောင်းဆိုရှယ်မီဒီယာပေါ်မှာသတင်းစာဖြန့်ပိုင်းပုံစံနဲ့ပြန့်နှံ့နေတာနဲ့ပတ်သက်ပြီးရှေ့နေဒေါ်မင်းမင်းဆိုးကအခုလိုပြန်လည်ပြောဆိုလိုက်ပါတယ်။အဲ့ဒါကသူလည်းမပြောခဲ့ကြောင်းရှင်နေကိုလည်းမပြောခဲ့ဘူးကြောင်းရှင်နေတွေကိုလည်းသူမပြောခဲ့သလိုရှင်နေတွေကလည်းဘယ်မီဒီယာကိုမှမပြောခဲ့ကြောင်းရှင်နေဒေါ်မင်းမင်းဆိုးကပြောပါရယ်သတင်းစာဖြတ်ပိုင်းပုံစံနဲ့စက်တင်ဘာလ18ရက်နေ့ရက်စွဲနဲ့တွန်းတွန်းဦးနေပြည်တော်ကဒေါက်ဆန်းစုကြည်အနေနဲ့ NUG CRPH နဲ့ PDF တို့ရဲ့လက်နက်ကင်လမ်းစဉ်တွေကိုသူမှမသိရှိခဲ့ကြောင်း
အပြစ်မဲ့ပြည်သူတွေကိုတပ်ဖြတ်တာနဲ့နိုင်ငံပိုင်စာအုပ်တွေလန်ဒါတွေကိုမိုင်းထောင်ဖျက်ဆီးတာတွေဟာဖြည့်ရှင်းမှုနည်းလမ်းမမှန်ကန်ကြောင်းသူမမသိပဲအခုလိုလက်နက်ကင်လမ်းစဉ်ကိုလှုပ်ဆောင်တဲ့အပေါ်မှာများစွာအံ့ဩဝန်းနေရပြီးငြင်းချစွာဖြည့်ရှင်းလိုတဲ့သူမကိုစော်ကားတာဖြစ်ကြောင်းပြည်သူလူထုအနေနဲ့ကြမ်းဖက်မှုတွေကိုအားမပေးဖို့ပြောလိုကြောင်းသူမရဲ့ရှေ့နေတွေကတဆင့်ပြည်သူလူထုကိုအမှားစကားပါတယ်ဆိုပြီးရေးသားထားတာဖြစ်ပါတယ်ရှင်အကြမ်းဖက်မှုနဲ့ဆက်ဆက်နေတဲ့တွေးခေါ်တွေနဲ့လှုပ်ဆောင်မှုတွေကိုတားဆီးကာကွယ်ခြင်းနဲ့ပပျောက်စေခြင်းအတွက်အထောက်လှုပ်ဆောင်ဖို့လိုအပ်ကြောင်းကင်မျိုးသားစီယုံ KNU ကအပြည်ပြည်ဆိုင်ရာကမ္ဘာငြိမ်းချမ်းရေးနေ့ကိုပေးပို့တဲ့သုံးဝန်လွှာမှာတိုက်တွန်းလိုက်ပါတယ်မြန်မာနိုင်ငံတမိုင်းတခြားမလုံခြုံမှုတွေစိုးရိမ်ကြောက်ကြမှုတွေအကြမ်းဖက်မှုတွေညှဉ်းဆဲတပ်ဖြတ်မှုတွေနဲ့ငြိမ်းချမ်းမှုတွေအတွက်အတားအဆီးတွေကိုဖြစ်ပေါ်စေတဲ့တွေးခေါ်မှုနဲ့အပြုမှုတွေကိုကြုံတွေ့နေရပါတယ်။ဒီလိုတွေးခေါ်မှုတွေနဲ့အပြုမှုတွေကိုအဆုံးမသတ်နိုင်ရင်ငြိမ်းချမ်းရေးနဲ့လမ်းဝင်းတွေမှာဖြစ်တဲ့အတွက်မိမိတို့အနေနဲ့အကြမ်းဖက်မှုနဲ့ဆက်ဆက်နေတဲ့အတွေးခေါ်တွေနဲ့လှုပ်ဆောင်မှုတွေကနေတားဆီးကာကွယ်ခြင်းနဲ့ပပျောက်စေခြင်းအတွက်အထောက်လှုပ်ဆောင်ရမှာဖြစ်ကြောင်းတဝန်ထမ်းမှာဖော်ပြပါရယ် KNU အနေနဲ့စတင်တည်ထောင်ခဲ့တဲ့အဓိကရွယ်ချက်မှာပြည်သူလူထုရဲ့ရက်ရွာအသက်အိုးအိမ်စီးစိမ်တွေနဲ့အသက်မွေးဝမ်းကြောင်းမှုကိုကာကွယ်ပေးဖို့ဖြစ်ပြီးအကာအကွယ်ပေးရေးလုပ်ငန်းဟာလည်းအမှန်တကယ်လိုအပ်နေပါရယ်မိမိတို့ရဲ့အသက်ရှင်သန်မှုနဲ့ပိုင်ဆိုင်မှုတွေကိုအကာအကွယ်ပေးတာဟာကမ္ဘာလူသားရေးရဲ့မွေးရပါခွင့်ရေးဖြစ်သလိုပြည်သူလူထုအတွက်ရတင်ရထိုက်တဲ့ခွင့်ရေးတွေတန်တူညီတူမှုကိုပိုင်ပြဋ္ဌာန်းခွင့်နဲ့ပက်ဒရယ်ဒီမိုကရေစီတိဆောက်ရေးမူဝါဒလမ်းစဉ်အတိုင်းတည်မြောက်အောင်မြင်သည့်အထိကြိုးပမ်းသွားမယ်လို့လည်းတဝန်လွှာမှာပါရှိပါတယ်။လူသားတွေရဲ့အသက်အိုးအိမ်စည်းစိမ်နဲ့ရှင်သန်မှုအသက်မွေးဝမ်းကြောင်းမှုနဲ့လုံခြုံမှုအတွက်ကြိုးပမ်းအားထုတ်နေတဲ့မြည်သည့်ပုဂ္ဂိုလ်မြည်သည့်အဖွဲ့အစည်းနဲ့မဆိုလက်တွဲလှုပ်ဆောင်သွားမယ်လို့ဆိုပါတယ်ရှင်။အမေရိကန်သမ္မတဂျိုးဘိုက်ဒန်ဟာစက်တင်ဘာလ22ရက်မှာကုလသမဂ္ဂအထွေထွေညီလာခံမှာနိုင်ငံခြားရေးမူဝါဒတွေနဲ့ပတ်သက်ပြီးပထမဆုံးချိန်မိန့်ခွန်းပြောဖို့ရှိနေပြီးမြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးကိုအားပေးထောက်ခံဖို့လိုအပ်တယ်လို့ Forbes မဂ္ဂဇင်းမှာဖော်ပြထားပါတယ်။ဆယ်စုနှစ်ချီရက်ဆက်ကြမ်းကြုတ်တဲ့စစ်အုပ်ချုပ်ရေးနဲ့လူ့အခွင့်အရေးတွေကိုစနစ်တကျချိုးဖောက်ခြင်းခံရတဲ့မြန်မာနိုင်ငံအပါအဝင်ကမ္ဘာတစ်လွှာအနာရှင်ဆန်မှုမြင့်တက်နေတဲ့ကြားမှာဒီမိုကရေစီကိုခုခံကာကွယ်မယ်လို့လည်းပဋိပေးထားပါတယ်။သမ္မတဘိုက်ဒန်ဟာကုလသမဂ္ဂမှာကမ္ဘာကောင်ဆောင်တွေကိုမိန့်ခွန်းပြောကြားဖို့စင်မြင့်ပေါ်တက်နေချိန်မှာမြန်မာစစ်ကောင်ဆောင်တွေဟာသူရင်ဆိုင်ဖို့ပဋိပြုထားတဲ့အရာအလုံးကိုကိုစားပြုနေတာပါ။သမ္မတဘိုက်ဒန်အနေနဲ့ပြည့်ပြတ်သားသားလုပ်ဖို့လိုအပ်တဲ့မြန်မာနိုင်ငံမှာလက်ရှိဖြစ်ပွားနေတဲ့လူ့အခွင့်အရေးကြက်တဲကိုရှုတ်ချဖို့လိုအပ်တဲ့ပြင်ဘိုက်ဒန်ရဲ့သူ့ဆိုရအဖွဲ့ဟာမြန်မာနိုင်ငံကတရားမဝင်စစ်ကောင်ဆောင်တွေကိုကုလသမဂ္ဂကိုယ်တိုင်ကတန်တမာရေးအရတိမှတ်ပြုခြင်းကိုညှင်းဆို့ထားကြောင်းကိုလည်းတေချာဖို့လိုအပ်တယ်လို့လည်းဆိုပါတယ်။ကုလသမဂ္ဂဆိုင်ရာမြန်မာကိုယ်စားပြုတန်မှတ်နေရာအတွက်ဒီမိုကရေစီနည်းကျရွေးကောက်တင်မြှောက်ထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG မှကိုယ်စားလှယ်တူစစ်ကောင်စီဘက်ကကိုယ်စားလှယ်တူရှင်ပြိုင်တင်ပြထားတာဖြစ်ပါတယ်။မြန်မာစစ်တပ်ကိုတရုတ်ဆိုရကကာလကြာရှည်ထောက်ခံထားတာကြောင့် NUG ကိုယ်စားလှယ်ကိုပေကျင်းဆိုရကပိတ်ပင်ထားပါတယ်။မြန်မာကိုယ်စားလှယ်နေရာအပြိုင်တင်သွင်းမှုရှိလာတာကြောင့်အမေရိကန်အနေနဲ့လက်ရှိနေရာရထားတဲ့ NUG ကိုယ်စားလှယ်ဥက္ကဋ္ဌမှုကိုဆက်လက်ထောက်ခံပေးဖို့လိုအပ်ပြီးကုလထွေထွေညီလာခံရဲ့ဆွေးနွေးချက်တွေမှာလည်းလွတ်လွတ်လပ်လပ်ပါဝင်ခွင့်ပြုဖို့လိုတယ်လို့ဆိုပါတယ်ရှင်။မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ9လခွဲကျော်အကြာစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံပြည်သူအယောက် 1,114 ယောက်ထိရှိလာပြီလို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးသင်း AAPP ကထုတ်ပြန်ပါတယ်ဒီစင်းဟာပြီးခဲ့တဲ့ February 1ရက်ကနေစက်တင်ဘာလ20ရက်နေ့ထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်မြေဦးတော်လိုက်ကာလအတွင်းပြည်သူ 8,289 ယောက်ဖမ်းဆီးခံခဲ့ရက 6,639 ယောက်ကတော့လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲကအယောက်180ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ပြန်ကြခံရသူတွေထဲကအသက်18နှစ်အောက်ကလေးနှစ်ယောက်ပါဝင်26ယောက်ကတော့တည်ဒဏ်ချမှတ်ခံထားရတယ်လို့ဆိုပါတယ်။အမှုဖွင့်ခံထားရပြီးဖမ်းရန်ထုတ်ခံရတဲ့အတွက်ပ
တင်းဆောင်နေသူရေအတွက်ကတော့1984ယောက်ရှိနေပြီးသူတို့ထဲကမျက်ွယ်သေးတယ်ချမှတ်ခံထားရသူ39ယောက်ပါဝင်118ယောက်ဟာမျက်ွယ်ပြစ်ဒဏ်ချမှတ်ခံထားရကသေဒဏ်ချမှတ်ခံထားရသူစုစုပေါင်း65ယောက်ရှိခဲ့ပြီးဖြစ်ပါတယ်ရှင်မွန်ပြည်နယ်ရေးမြို့ရေးချောင်းတောင်မြစ်ကူတရားပေါ်မှာလုံခြုံရေးယူနေတဲ့စစ်ကောင်စီတပ်တွေကစက်တင်ဘာလ20ရက်နေ့ည9နာရီကျော်လောက်မှာတနက်နဲ့ပြစ်ခတ်ခဲ့လို့တေဆုံသွားခဲ့တယ်လို့ဒေသခံပြည်သူတဦးကပြောပါရယ်ရေးချောင်းတောင်ကျေးရွာစစ်စီရေးဂိတ်ကစစ်ကောင်စီတပ်တွေစက်တင်ဘာလ20ရက်နေ့မွန်းလွဲ3နာရီအချိန်ကဘုံနဲ့တိုက်ခိုက်ခံရပြီးတဲ့နောက်အခုလိုညဘက်မှာလုံခြုံရေးတွေပုံမိုတင်းကျပ်လာတာနဲ့အမျှမတင်ကားဖွယ်ရဖြစ်လို့ဆိုပြီးအခုလိုရက်သားတူကိုပထမဦးဆုံးစတင်ပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်တွေကလုံခြုံရေးယူနေစဉ်ညဘက်အချိန်ဖြစ်ပြီးလုံခြုံရေးယူနေတဲ့စစ်ကောင်စီတပ်တွေကိုထပ်မံဘုံခွဲသူလို့ယူဆပြီးအခုလိုတနက်နေ့ပြစ်ခတ်ခဲ့တာလို့ဒေသခံမီဒီယာတွေကဖော်ပြထားပါရယ်အခုလိုရေးချောင်းတောင်မြစ်ပူတရားပေါ်မှာမျိုးသားတူပြစ်သက်ခံရမှုနဲ့ပတ်သက်ပြီးရေး PDF မှထုတ်ပြန်ပြောဆိုထားခြင်းမျိုးမရှိသေးပါဘူးတရားစစ်ဆေးဂိတ်မှာစစ်ကောင်စီတပ်ရဲ့စစ်ဆေးခြင်းကိုဒေသခံတွေမကြခနစစ်ဆေးခံရတာကြောင့်ဖြီးသွဲပြည်သူတွေဟာစိတ်နှောက်ရှက်လဲဖြစ်နေရပါတယ်ရှင်စကိုင်းတိုင်းပညာရေးတက္ကသိုလ်ကျောင်းသားများတမကဘကပများဖွဲ့ချုပ်ဥက္ကဋ္ဌမတ်အေးနန္ဒာဆိုးကိုအာဏာသိမ်းစစ်ကောင်စီရဲ့ကြံဖက်လက်နက်ကိုင်တွေဖမ်းဆီးသွားခဲ့တာဒီကနေ့စက်တင်ဘာလ21ရက်နေ့မှာ3ရက်မြောက်ရှိသွားပြီဖြစ်ပါတယ်မအေးနန္ဒာဆိုးဟာမန္တလေးကနေ10ရေဥပက္ကနေအိမ်အပြန်ကားပေါ်မှာစက်တင်ဘာလ18ရက်ညနေပိုင်းချိန်ကအာဏာသိမ်းစစ်ကောင်စီရဲ့အကြမ်းဖက်လက်နက်ကိုင်တွေအင်အားအလုံးကြီးနဲ့ဖမ်းဆီးသွားတာလို့သိရပါတယ်။ဖမ်းဆီးထိမ့်သိမ်းခံရချိန်မှာ48နာရီကျော်ကြာမြင့်ပြီဖြစ်ပေမဲ့ဘယ်နေရာမှာဖမ်းဆီးခေါ်ဆောင်ချုပ်နှောင်ထိမ့်သိမ်းထားတယ်ဆိုတာမသိရသေးတဲ့အတွက်မအေးနန္ဒာဆိုးရဲ့အသက်အန္တရာယ်နဲ့လုံခြုံရေးကိုများစွာစိုးရိမ်ပူပန်မိတယ်လို့ဘကပများဖွဲ့ချုပ်ကဆိုပါတယ်။မအေးနန္ဒာဆိုးဟာအဖိနှိတ်ခံလူဒန်းစားတွေဖြစ်တဲ့ကျောင်းသားလယ်သမားလူ့သမားတွေဘက်ကနေခွတ်တောင်းလံကိုကင်ပြီးဖောက်ပြန်တဲ့အုပ်ချုပ်သူလူဒန်းစားကိုတော်လှန်သွားမှဖြစ်တယ်လို့ကြွေးကြော်သံထုတ်ကစစ်အာဏာရှင်စနစ်ကိုအစင်မပြတ်ဆန့်ကျင်တော်လှန်ခဲ့သူတဦးဖြစ်ပါတယ်ရှင်မိုင်းတုံမျိုးနယ်ပြည်နယ်မဲဆန္ဒနယ်အမှတ်1ကဝါမျိုးသားပါတီ WNP ရဲ့အနိုင်ရကိုယ်စားလှယ်ဖြစ်တဲ့ဒေါက်တာအမ်စော်လက်ကိုစစ်တပ်ကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှ52ကကြီနဲ့စက်တင်ဘာလ20ရက်ကအမှုဖွင့်လိုက်ပါတယ်။ဝါပါတီအနိုင်ရကိုယ်စားလှယ်တဦးဖြစ်တဲ့ဒေါက်တာအမ်စော်လက်ဟာ NUG CRPH တို့နဲ့ဆက်သွယ်ရဲဆိုပြီးမိုင်းတုံဆာယတာတပ်ကအမှုဖွင့်လိုက်တာဖြစ်တယ်လို့တာဝန်ရှိသူတဦးကပြောပါတယ်။ဒေါက်တာအမ်စော်လက်ကမိုင်းတုံပုံပါခြင်းဘက်ကအနိုင်ရထားတာဖြစ်ပြီးသူ့ကိုစစ်ပက်ရေးရာလုံခြုံရေးတပ်ကအမှုဖွင့်တာဖြစ်ကအသေးစိတ်တော့မသိရသေးကြောင်းသူကပြောပါတယ်ဒေါက်တာအမ်စော်လက်ကို NUG CRPH တို့နဲ့မပတ်သက်ဖို့စစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ကဇွန်လ14ရက်မှာကလေးကအတင်းကျပ်လက်မှတ်ထိုးခိုင်းတာကြောင့်လက်မှတ်ထိုးထားပြီးဖြစ်တယ်လို့လက်မှတ်ထိုးထားကြောင်းကိုဝါမျိုးသားပါတီကိုလည်းအသိပေးထားပြီးဖြစ်တယ်လို့သူနဲ့နှိဆက်သူတူက GBB ကိုပြောပါတယ်ဒီလိုလက်မှတ်ထိုးထားတဲ့ကြားကမိုင်းတုံစစ်ပက်ရေးရလုံခြုံရေးတပ်ကအမှုဖွင့်လာတာဖြစ်ပြီးဒေါက်တာအမ်စော်လက်ကိုတော့ဖမ်းဆီးရမိခြင်းမရှိဘူးလို့သိရပါတယ်ဒေါက်တာအမ်စော်လက်ကိုဆမာကုတ်ဟာ2020ချွေရွေးကောက်ပွဲမှာဝါမျိုးသားပါတီ WNP ကိုစားပြုဝင်ရောက်ရှင်ပြိုင်သူဖြစ်ပြီးရှမ်းပြည်ရှေ့ပိုင်းမိုင်းတုံမြို့နယ်ပြည်နယ်လွှတ်တော်အမှတ်1မှာမဲ9000ကျော်နဲ့အနိုင်ရကကန့်ကွက်သူမရှိပုံစံ16နဲ့အတီးပြုတ်ပြီးတဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဖြစ်ပါတယ်။ပါတီဘက်ကိုဆက်သွယ်ပေမဲ့ဆက်သွယ်လို့မရသေးပါဘူးရှင်။မကွေးတိုင်းမြိုင်မြို့နယ်တဲကမိုင်းတဲဖုံးတာဝါတိုင်းခြံဝင်းတွေနီးမှာစစ်ကောင်စီတပ်သားတွေကနေမိုင်းတွေထောင်နေတာတွေ့ခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါတယ်။မိုင်းတဲတိုင်ကိုမနေ့ကစစ်သား၄ယောက်ဆိုင်ကင်နဲ့လာပြီးခြံဝင်းပြင်၄ဘက်စလုံးမှာမြေတူးပြီးမြုပ်သွားတာတွေ့ရကြောင်းသူတို့ပြန်တော့နေမိုင်းထောင်ထားတယ်ဆိုတာရွာကအုပ်ချုပ်ရေးမှုကိုပြောသွားကြောင်းမျက်မြင်ဒေသခံတူဦးကပြောပါရယ်အခုကာလဟာတောင်သူလယ်သမားတွေလယ်ယာလုပ်ငန်းဝင်ကြတဲ့ကာလဖြစ်တဲ့အတွက်ကျေးရွာတွေနီးလယ်ကွက်တွေထဲမှာနေနေရငှားရမ်းထားတဲ့မိုင်းတဲတာဝါတိုင်တွေရှိနေတဲ့အတွက်လူပါဝင်တရိတ်ဆန်တွေအတွက်စိုးရိမ်နေရတယ်လို့ဒေသခံတွေစီကသိရပါရယ်တိုင်သေးလေးချောင်းထောင်နဲ့
မိုင်တဲတာဝရိုင်တွေနားမှာပဲရွေးပြီးနေမိုင်ထောင်နာလို့တီးရပြီးရွာသားတွေကိုတော့အဲ့ဒီတိုင်တွေအနာမသွားကြဖို့တော့ပြောထားရကြောင်းဒေသခံတူကပြောပါတယ်မကွေးတိုင်းတွင်းမှာစစ်ကောင်စီပိုင်းမိုက်တဲတာဝါတိုင်း30နီးပါးဖြတ်စီးခံထားရပြီးနိုင်ငံ내အဝန်ကမိုက်တဲတာဝါတိုင်း100နီးပါးဖြတ်စီးခံထားရပြီးလို့မှတ်တမ်းတွေရသိရပါတယ်ရှင်မွန်ပြည်နယ်ပေါင်မြို့နယ်ကလူငယ်တွေဟာဒီကနေ့စက်တင်ဘာလ27ရက်နေ့မှာအနာသိစစ်ကောင်စီကိုလက်မခံကြောင်းအိမ်တွင်းသပိတ်ပြုလုပ်ပြီးဆက်လက်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်ဆန္ဒပြလူငယ်တွေဟာပြည်သူတွေကိုပြစ်ဖို့ကြည်စံမရှိဖို့အတွက်တက်ထုတ်ကုံကိုဆက်လက်သပိတ်မှောက်ပေးကြဖို့ ਨੇ တက်ထုတ်ကုံမတုံဆွဲရေးငါတို့ပြည်သူရေးဆိုပြီးဆန္ဒဖော်ထုတ်ခဲ့တာဖြစ်ပါတယ်။ဒါပြင်အာဏာသိမ်းစစ်တပ်အနေနဲ့ပြည်သူအာဏာပြည်သူစီပြန်ပေးဖို့ ਨੇ မတရားမှုကိုတော်လှန်မယ်။ဆရာနာရှင်ဟာကြာရှုံးရမယ်။ဆရာနာရှင်ကိုတော်လှန်ဖို့သူအေးစရာဘာကြောင်းမှမရှိကြောင်းဆန္ဒပြခဲ့တာဖြစ်ပါတယ်။ပေါင်မြို့နယ်လူငယ်တွေဟာအာဏာသိမ်းစစ်ကောင်စီကိုဆန့်ကျင်ကြောင်းတပိတ်မျိုးစုံပြုလုပ်ပြီးနေ့စဉ်ရက်ဆက်ဆန္ဒဖော်ထုတ်နေတာဖြစ်ပါတယ်ရှင်ဒိုင်ဈေးထက်လျှော့ရောင်းတဲ့ဆန်ရောင်းချတဲ့စီစဉ်ကိုမြို့နယ်များမှာပါရောင်းချပေးဖို့လိုအပ်လာပါတယ်ချက်အောင်သတင်းပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံစံတပါအသိန်းချုပ်ကဦးဆောင်ပြီးဝါရန်စံကုန်စီတိုင်းရှိစံကုန်တွေတွင်နဲ့စံကျူတော်ဆောင်တွေပူးပေါင်းကအထူးစီစဉ်တရက်အနေနဲ့ရန်ကုန်တိုင်းတွင်တက်တာတဲ့ဈေးနှုန်းနဲ့ဆန်ရောင်းချတဲ့အစီအစဉ်ကိုစက်တင်ဘာ14ရက်နေ့ကစတင်ဖွင့်လှစ်ခဲ့ပါတယ်။ဒိုင်ဈေးထက်တအိတ်ကိုကျပ်2000လောက်လျှော့ရောင်းတဲ့အစီအစဉ်ကိုဆန်ကျော်စားသုံးသူတွေကနှစ်သက်ခဲ့ကြပြီးလာရောက်ဝယ်ယူသူများပြားခဲ့ပါတယ်။လက်လီဈေးကွက်မှာရွှေဘူပေါ်ဆန်တအိတ်ကိုကျပ်9200နဲ့ပေါက်ဈေးအမြင့်ဆုံးရှိနေတဲ့အချိန်မှာကုန်စည်တိုင်းရဲ့အထူးအစီအစဉ်ရာကျပ် 9400 လောက်သတ်မှတ်ထားတဲ့အတွက်ဒီအစီအစဉ်ကိုမြို့နယ်အသီးသီးမှာလာရောက်ရောင်းချပေးဖို့ဆန်ဝယ်သူတွေကဆန္ဒရှိလာကြတာပါ။အဲနည်းနည်းဝူလာအတွက်ကြတော့ဒီအိမ်သုံးအတွက်ကြတော့နည်းနည်းမထူးဖြစ်သွားတာပေါ့ဗျာ။ပုံမှန်ပဲဝယ်လိုက်တော့မှာပေါ့။တော့ဘလောက်กว่าမလဲဆိုတော့6000လောက်กว่าမယ်။ဒီကနေ့ကျွန်တော်ခုဥပမာကျွန်တော်ဒီကနေ့ပြီးတော့အင်းစိတ်မှနေတယ်ဆိုရင်ကားငါသွားရင်ဒီကနေ့ပတ်သက်ရင်6000ပေးရမယ်။ပုံမှန်ဆိုရင်ဒီမှာ54ပုံမှန်ဆိုရင်9400ပုံမှန်ဆိုရင်အဲ6000လောက်သွားကြတာပေါ့။အဲ့တော့ကျွန်တော်အတွက်က2000လောက်ပဲဒီတန်းတက်တာမယ်လို့ရှိ။ဒါပေမဲ့တကယ်လို့များအခုဒီမှာဒီနေရာမှာကျွန်တော်ရက်ွက်တဲ့ဒီပါဒီလိုဈေးမျိုးလေးနဲ့မတိတ်မငိမ့်လေးပေါ့54ကို56အင်းရှိရက်ွက်တဲ့ဒီရောင်းပေးနိုင်မယ်ဆိုရင်တော့ပိုပြီးအဆင်ပြေမယ်လို့ထင်တယ်သူအစီအစဉ်ရဆန်ရောင်းချရမှာ25ပြည်လောက်ပါဝင်တဲ့108ပေါင်ပါဘူကလေးမျိုးထွား AR ပေါ်ဆန်းဆန် 88 ကိုကျက် 42000 အမထအုပ်စုတွေကရက်90တိတ်ကိုကျက် 2000ခု9500 AR Mint တိတ်ကိုကျက် 42000 AMR Share တိတ်ကိုကျက် 24500 တတ်မှတ်ထားပါတယ်အထူးအစီအစဉ်မှာစံအချော့အကျန်းမျိုးစားအစုံလင်ပါဝင်တဲ့အတွက်စံကျော်စားသုံးသူတွေအတွက်စံစုဆောင်မှုပိုပြီးအဆင်ပြေလာစေတယ်လို့စံကျော်စုဆောင်သူတို့ကပြောပါတယ်ဒီအစီအစဉ်ကလူတို့ကို5အိတ်ဝယ်ယူနိုင်ပေမယ့်အယောင်းဖွင့်ပြီး3ရက်အကြာမှာတော့စံဝယ်ယူသူများပြားလာတဲ့အတွက်တဦးကို3အိတ်အထိရှော့ချဝယ်ယူခွင့်ပြုခဲ့ပါတယ်တောင်းတဲ့အချက်တော့ပေါ့ဒီစီစဉ်မှာဒီနေ့ကိုစက်အိတ်ပြင်းပြ150လောက်ရောက်ချပေးနေရပါတယ်မြန်မာနိုင်ငံမှာစပားစက်အေက19တန်းလောက်ရှိပြီးအဲ့ဒီကနေစံတန်းချင်း73တန်းလောက်ထွက်ရှိပါတယ်မြန်မာနိုင်ငံစံကုန်တဲ့အတင်းကဥဆောင်ပြီးရေစစ်စိုက်ပျိုးရေးတက္ကသိုလ်ကကောက်ယူတဲ့စစ်တန်းအရာစံတန်းချင်း8တန်းလောက်ကိုပြည်တွင်းမှာစားသုံးလေးရှိပြီးနှစ်စဉ်ပြင်းပြစံတန်းချင်း2တန်းခွဲကိုပြည်ပကိုတင်ပို့နေရတာဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါမန္တလေးတိုင်းမရယာမြို့နယ်ကောက်စီပင်ကျေးရွာအနောက်ဘက်လမ်းရေကျော်ခဲ့တဲ့နေရာမှာစက်တင်ဘာလ20ရက်မနေ့10နိုင်ခန့်ကကလေး3ဦးရေနစ်တည်ဆုံခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။မနေ့ကမိုးတဲတော့ရွာနောက်ဘက်ချောင်းရေကျော်ခဲ့ပြီးချောင်းရေကျော်တဲ့လမ်းပေါ်တောင်လူတဦးရဲ့ခါလောက်မြုပ်ကြောင်ကလေးတွေနစ်ခဲ့တာကလေကွင်းဘက်ဆိုတော့လူကြီးတယောက်ရဲ့လက်ပင်လောက်ထိမြုပ်ကြောင်အဲ့ဒီလေကွင်းဘက်မှာရေကျော်တဲ့နေရာကိုကလေးတွေဖြတ်သွားတဲ့အချိန်ဒီနှစ်သွားတာဖြစ်ကြောင်းဒေသခံတဦးကပြောပါရယ်အသက်12နှစ်အရွယ်မိန်းကလေးတဦးနဲ့အသက်6နှစ်အရွယ်ယောက်ျားကလေးနှစ်ဦးယင်းနှစ်တည်ဆုံခဲ့တာဖြစ်ပါရယ်ကလေးသုံးဦးယင်းနှစ်တာကိုဒေသခံတွေတိတိချင်းရှာဖွေကယ်ဆယ်ခဲ့ပေမဲ့ကလေးတွေကိုတွေ့ရှိခြင်းမရှိခဲ့ပါဘူးမြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့မရယာက
ညနေပိုင်းမှာတွားရဝိုင်းဝန်းရှာဖွေခဲ့ရမှာညနေ6နာရီဝန်းကျင်မှာကလေးသုံးဦးကိုဆက်ယူနိုင်ခဲ့တယ်လို့သိရပါတယ်ရှင်မန္တလေးမြို့လမ်း30 52လမ်းနဲ့လမ်း90ကြားရှိ Golden City Crown Hotel မှာလုပ်နေတဲ့လမ်းကစားဝိုင်းကိုသက်ဆိုင်ရာကစက်တင်ဘာလ20ရက်နေ့လယ်2နာရီကျော်လောက်မှာဝင်ရောက်ဖမ်းဆီးခဲ့တယ်လို့သိရပါတယ်ဒီလိုဝင်ရောက်ဖမ်းဆီးတဲ့အတွက်ထဲရိုက်လောင်းကစားလုပ်နေတဲ့အမျိုးသားအမျိုးသမီးစုစုပေါင်း19ရောင်းနဲ့ငွေကျပ်215သိန်းကျော်ဖမ်းဆီးရမိခဲ့ပြီးလောင်းကစားလုပ်ရမှာအုံပြတဲ့ပစ္စည်းတွေလည်းတင်ဆက်ရမိတယ်လို့မှုခင်မှတ်တမ်းရသိရပါတယ်ဟိုတယ်ထဲကအခန်းတစ်ခုမှာလောင်းကစားဝိုင်းလုပ်နေတာဖြစ်ပြီးဖမ်းဆီးရမိတဲ့အထဲမှာဟိုတယ်မန်နေဂျာလည်းပါဝင်ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်လို့ဖမ်းဆီးရမိသူတွေကိုလောင်းကစားဥပဒေနဲ့ဆိုင်ရာပိုင်ရစကမ်းမှာအမှုဖွင့်ဖို့လှုပ်ဆောင်နေတယ်လို့သိရပါတယ်ရှင်ပြည်တွင်း73စီဈေးနှုန်းတောက်လျှောက်မြင့်တက်နေပြီးလမ်းတလျှောက်စစ်ဆေးဂိတ်တွေမှာလမ်းကြီးမတရားတောင်းခတ်နေလို့အဝေးပြေးရင်လိုင်းတွေခက်ခဲဖြစ်နေတယ်လို့သိရပါတယ်လက်ရှိဒီဇယ်ဈေးနှုန်းဟာတလီတာ1300လောက်ရှိပြီးပြည်တွင်း73စီဈေးကွက်သမိုင်းတလျှောက်အမြင့်ဆုံးနှုန်းထားရောက်ရှိနေတာဖြစ်ပါတယ်ကြပြင်းစစ်အာဏာသိမ်းပြီးနောက်လုံခြုံရေးအကြောင်းပြထားရှိတဲ့လမ်းတလျှောက်ရှိစစ်ဆေးဂိတ်တွေကတောင်းခတ်နေတဲ့တရားမဝင်ငွေကြေးကိုပါအဝေးပြေးရင်တွေကပေးနေကြရပါတယ်သူတို့ရစ်ပြီးပြဿနာရှာတာမခံရအောင်တောင်းတလောက်ပေးနေရပြီးတကိတ်နဲ့တကိတ်တော့တောင်းတဲ့ပမာဏမတူပဲအနည်းဆုံးတကိတ်1000လောက်တော့ပေးရတယ်လို့အမည်မဖော်လိုတဲ့အဝေးပြေးရင်လိုင်းပိုင်ရှင်တဦးကပြောပါတယ်လက်ရှိချိန်မှာခီးသွွားနေပါနေတာကြောင့်အဝေးပြေးရင်တွေဟာကုန်ကိုပဲအဓိကထားသေးယူပြေးဆွဲနေရတာဖြစ်ပါတယ်အဲ့ဒီလိုကုန်ကြဆေးတွေများလာတာကြောင့်ဂျင်လိုက်တချို့ပြေးဆွဲမှုရပ်နာထားရသလိုတချို့ဂိတ်တွေမှာကားစီးရေရွှော့ချပြေးဆွဲနေရတယ်လို့ဂျင်လိုက်ပိုင်ရှင်တွေကဆိုပါတယ်အခုရပ်ပိုင်တွင်နေ့စဉ်ဝေးပြေးရင်လိုက်ပေါင်း90လောက်ကကားစီးရေ150လောက်နဲ့ပြေးဆွဲနေပြီးခရီးသည်1000လောက်သာစီးနှင်းမှုရှိနေတယ်လို့စစ်ကောင်စီလက်အောက်ခံရန်ကုန်တိုင်းဒေသကြီးသေယူပုတ်ဆောင်ရေးကြီးကြပ်မှုကော်မတီ YRTC စီးရင်တွေရသိရပါတယ်ရှင် GPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်